မလေးတိုင်းဒေသကြီးငန်းစုံမြို့နယ်မင်းနေကုန်းကြီးရွာလမ်းခွဲမှာမော်တော်ယာဉ်တစ်စီးမိုင်းထိခဲ့ပြီးတအုပ်တေဆုံးခဲ့ကငါးဦးတန်ရာရရှိမှုနိုဝင်ဘာ၃ရက်ညနေပိုင်းကဖြစ်ပွားခဲ့တယ်လို့နာစာကသတင်းထုတ်ပြန်ရေးဖော်ကသတင်းထုတ်ပြန်ပါတယ်။မိုင်းဆွဲတိုက်ခိုက်ခံခဲ့ရတဲ့လိုက်ထရက်မော်တော်ယာဉ်ပေါ်မှာအမရပူရာမြို့နယ်မှန်တန်ရက်ကွက်မှာနေထိုင်တဲ့ဒေါ်လာလာဝင်းနဲ
က်ချမ်းမှမိုင်းဆွဲတိုက်ခိုက်ခံခဲ့ရခြင်းဖြစ်တယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်အဲဒီလိုမိုင်းဆွဲတိုက်ခိုက်ခံရတဲ့အတွက်မိုင်းဆထိမှန်ကတအူးသေဆုံးခဲ့ပြီးနောက်ထပ်၅ဦးမှလည်းမိုင်းဆထိမှန်တံရရရရှိခဲ့ကြောင်းသိရပါရယ်အဲဒီလိုဖြစ်စဉ်ဖြစ်ပွားခဲ့ပြီးနောက်အခင်းဖြစ်နေရကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကတွားရောက်စစ်ဆေးခဲ့ပြီးသေဆုံးခဲ့တဲ့ရုပ်အလောင်းနဲ့ကျန်တဲ့တံရရရှိသူတွေကိုမန္တလေးပြည်သူစေယုံကြီးတို့ပို့ဆောင်ပေးခဲ့ကြောင်းသိရပါရယ်